ったです。ね、バイバイ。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 阿布啊！阿布啊！阿布啊！他妈不会做这些厉害的吧？阿布啊！阿家里，对，这些姑娘你陪你吧。好了好了好了，你那么家的这里给去了，你啥光光了没？那里一样没？我也一样没？不一样，那你塞哪一类的吧？今天玩完就看见了。小贝妈妈，这个小干妈妈，阿弟，阿干妈微微来么搞？See the way.我没有，我没有练，没有练，没有练。嗯，哪
ောင်းလို့ရလားရရရရဟောဟိုကဘုသူဒါကြီးဖုန်းဆက်ဆက်လို့ရကိုမန်အောင်ကျော်ကျန်စောစောနှစ်ဖက်လုံးအားပေးပါတယ်ဖုန်းဆက်တောင်းနေဗျာမြန်မြန်တက်တော့ကိုထုံးလေးကြာကြီးကိုရွှေဦးဒီဖုန်းဆက်လိုက်ပါကြာကြီးဟုတ်ခံမင်းသားအဲ့တော့ကြာကြီးရောက်ပါမက်ဆန်ဂျာမှာပို့ထားလားလေးတောင်းကမှာပါအဲအဲမင်္ဂလာပါကိုကျော်ကိုကျော်ကမင်္ဂလာပါဆီပါကိုပူပူရေဟွာကိုဟိုမှာကိုမင်းရဲ့ဖုန်းနံပါကိုဆက်လိုက်ပါနော်ဆက်ကြည့်လေလောင်းနေတယ်ကလားလေးနဲ့ခုခုဟိုဘူးဟိုဘူးအခုချိန်မှတော့မစင်းသားတော့ပြီးပြီမှာပုံနေတာလည်းနေနေတာဟုတ်ကဲ့ဟိုကဟိုလည်းဘုဒ္ဓရှင်ဝင်နေဆိုတော့ဟိုပိတ်ရှိတယ်လေးတောင်ကန်ကုံဆောင်ပုံရှိပိတ်ရှိတယ်နော်အဲ့ဒီဒီတော့ချစ်တော်မအောင်ပိတ်လို့ရှိတယ်အဲ့ဒီမှာဖုန်းနံပါတ်တွေပေးထားပါတယ်စောရီတွေကဂျင်ဂျာထားပါတယ်အခုချိန်ဘွိုက်ဆာမှာတော့မရတော့ဘူးနော်อ๋อบรอเตียมาเสียเลยอ่ะไอ้หนูไม่ป่าวล่ะอ๋อบรอตัวโตก้องเนี่ยบรอตัวเป็ดขันยาดิเนาะเอ้ยสะบะเล่นน่ะสะบะเล่นน่ะสะบะเล่นตุ๊ไผ่ตายเฮาล่ะอาเจน่ะตุ๊ไผ่เอามาเลยเบเล่เลยตุ๊ไผ่ตะเฉยอ่ะตะเฉยอ่ะบาซูราซูเลยไผ่ตาไผ่ตาอยู่ဘာလဲမလဲဘာကြည့်ပါလဲဟဲ့ဘာလဲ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 ဘာလเนี่ยก้าวตัดเลยเนาะเสี่ยลี่เสี่ยลี่ดินี่ปวยแปลว่าซี้กล้วยโจมเมี่ยวอ๋องโดรอยอกนี่เลยโจมเมี่ยวอ๋องโดนอกเว้ยชื่อบาเลยซี้กล้วยอ่ะรอปวยไม่แซ่ดิรู้ชื่อมะล่ะไม่รู้คุณนายก็ว่ามามิงลาบากูซูวินหนูเหรอเนาะมิงลาบากูอกกาจอมิงลาเจ็บเนี่ยจอยปวยชื่อแล้วนอกเว้ยชื่อจอยนี่ลูกปวยจอยนี่ต้องๆเว้ยหาไม่ได้จอยโด3รอบ3รอบเว้ย5ไป10 5ไป10เนี่ย3 3เว้ยกูปูปูเองมากูมีเนี่ยเพจกูเซตด้วยไลน์เนาะ CB อ่ะเนี่ยเซตด้วยไลน์เลยยาเลยรอบเว้ยโทรนัมเบอร์ดิเลยตินได้เลยเนาะวินตินဆိုတဲ့အကောင့်နဲ့ဒါလေးမဆက်ပါဘူး။အဲ့ဘာဘလို့စောကြီးရဲ့ဖုန်းဆက်မလား။အခုကျတော့ဘယ်လိုလဲ။အေးဟေး။အာ၃၃ဝဲရှိတယ်ရော။၃၃ဝဲဆက်တဲ့တိုင်းတော့ရှိတယ်။၃၃ကျော်မြောက်တယ်မလား။တိုင်းရတယ်ကြည့်နေပါလေတဲ့။မင်္ဂလာပါကို။ဆရာလေးဆက်ပြီးတော့ပထမတော့ဆရာလေးဆက်။မျိုး။ဒါကကုလားလေးဆက်ပဲ။နင်ရတယ်နင်တကတပွဲပဲနိုင်လို့ဆိုတာ။မျိုးညွန့်ဝင်းလား။လို့ရေးထားတယ်။ဒါမှမဟုတ်စိုက်ကြည့်လို့ရတယ်။အဲ့လေအခုကညနေဆိုပြောင်းဝင်းဘယ်လိုသားလဲ။ငါကကိုငိမ့်ရတယ်။မက်က7 over ပါ။မက်က7 over ပါ။မက်ကနှစ်ဖက်လုံးညနေပါလေ။ 7 over ။ဝါရီကောဝါရီကော။လုံးလုံးမရကြုံမျိုးအောင်နေမလေး။哎呀哎呀哎呀你们听我妈的ကိုကျုံကိုကမလာဘူးလားဆိုတော့လာပါလေအခုဒီမှာကျွန်တော်တို့ဘေးနားမှာကိုကျုံကိုရှိပါလေခြေတော်နဲ့နာနေနေလို့ဒီနေ့ပွဲမခတ်သေးပါဘူးကျုံကိုရဲ့ပြည့်တတ်ဒီအားလုံးမင်္ဂလာပါဟုတ်ပါတယ်ဒီကပဲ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 ဒီက
ကကိုစော်လေးဟုတ်တယ်အကြောင်းစရာအဝါပါမင်္ဂလာချင်းမြို့ကကျွဲပေါ့တို့ဘွဲမကစားတယ်နောက်ဘွဲပါငါဘာကိုစုနစ်ကပလူဘွဲမရှိပါဘူးကပလူတော့ထိုင်းလာတယ်ကိုအတက်ကကံကံပါနေပြီးတော့မှာပါလာလို့မရဘူးပဲမြင်ကငါးပြင်းနေပါပထမပိုင်းတော်စင်ကလေးလေးနိုင်တော့ပါ55မှ5မှဟုတ်ကဲ့အကြောင်းစရာထိုးလို့မရတော့ပါပထမပိုင်းအကြောင်းစရာထိုးဒုတိယပိုင်းကိုကလာလေးထိုးရမှာဒီပွဲမင်းပါဒီဘက်ဒီဘက်ဒီကနော်မတော်လို့ဝယ်ဟုတ်တယ်အစားပြေကတယောက်စီပဲထိုးရအောင်နှစ်ပွဲကစားရမလို့တယောက်တစ်ပွဲစီပါအေယောပါအစံပွဲမရှိပါဘူးဒီနေ့အစံတော့အထိုင်းပြန်တော့ပါပဲလေးပွဲတွေရှိရင်ပြောပါအောင်နော်ပဲလေးပွဲတွေကတော့ပဲလေးတွေအများကြီးပဲပဲပဲလေးလည်းမနေဘူးနော်ဟေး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 အေးပါအေးပเอ้ย9มาปฐมบอยดอสินกะเล็กๆ9มาเลยไหนเอาชื่อตาดิไอ้เนี่ยอายโอ้วามีตัวเนี่ยเสียเลี้ยงอ่ะเลยกูดิโลเว้ยสิล่ะตะลงมีตัวเนี่ยเราก็กวติไปครับนายโอ้วาနတ်တလင်းပဲလေးရှိတယ်ရောက်နေတယ်ခမနေ့ကစားသမားတွေစုံတယ်စားသမားတွေအစုံရှိပါတယ်နောက်ပွဲတွေအဆက်ပွဲတွေရှိမှာနောက်ပွဲတွေအစုံရှိရဆိုတော့လာရင်တရားတောင်းပေးမယ်ဆိုတော့အကုန်လာကြသူတို့ကစားကောင်းတယ်ဗျာတော့စပစ်ချုပ်စပစ်ပေါက်တော့တဲပွဲရတော့နှစ်ပွဲပဲရှိပါတယ်တဲပွဲတွေပြီးရင်တော့ဆက်ပွဲတွေရှင်းအောင်ပါတောင်းတော့လေးတောင်းကဝင်မှာပါခင်ဗျာဆောင်းလိုက်တယ်တချိန်တော့ကလျှံလျံတော့ဟိုနေရာပဲရှိတယ်ရာလိုက်ကြွားရပါဘာကိုကျော်နိုင်လားကိုကျော်နိုင်မတွေ့ပါဘူးခင်ဗျာဟာလေလိုင်းနေကြလိုက်ကျုံကိုပါပါတယ်ခင်ဗျာကျုံကဘေးနားမှာပါကျွန်တော်တို့ဒီမှာအတူတူထိုင်ပြီးတော့ live လုပ်နေတာပါဘောနေဗျာဟိုကလာလေးရဘွားမတက်ရပြီးပြစ်လိုက်တော့မတက်ရပြစ်တယ်ရပြစ်ရှိပါပါကိုကြာကြီးကအလုပ်ကြိုးစားနေပါလေအချစ်တူအတွဲတိုင်းကြီးကြာနေတယ်ကိုမင်းစကားများနေတယ်တဲ့တယောက်တစ်တောင်းထမကိုမင်းပါနေလားတဲ့ပြောနေတယ်ကောင်းတယ်များ
တော်စင်းရဲ့ပေါ့နောက်ပဲတော့ရတယ်နောက်ပဲတော့အလုပ်ကြီးကျွန်တော်မခတ်သေးပါဘူးခင်ဗျာကျွန်တော်ကဒူးတိုင်ရအောင်ပျောက်လေးပဲနေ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 
တယ်နော်ဝင်တာအဲတရီနော်မတွေ့ဘူးဘာကြတာအမီဒီတခုဘာပေါ်လာပါဘာလဲပါဟောရဲ့ကိုတရီနော်မိုက်ကပဲဘယ်လိုမရတယ်ကျွန်မကြွရေကျွန်ကိုအမြန်တက်တက်ပါသေးတယ်ကဲဒီမှာကျွန်ကိုပြေးတယ်စူတောင်းနေပါပဲပြေးတယ်စူပြေးပါသေးတယ်တက်တာပြေးတယ်ခါတဲ့မဟုတ်တက်တလုံးချင်းမခတ်နိုင်အောင်လုပ်ရမှာပြီးရောလက်ပွဲပါမလက်ပွဲပါခင်好吧你们的我有多少个人我也是你的你们说吧看看来关吗来关吗ဟုတ်ပြီပြောပြပါကိုရန်လေးရှင်ရယ်ဒီဝိမိတုံးကိုကျုံကိုရဲ့ဘွားတွေခရိုတွေကိုလည်းကြိုက်ပါတယ်တဲ့ကျုံတွေကိုလည်းကြိုက်ပါတယ်တဲ့ဟင်းနေချက်လာတော့ဘုံတဲ့ချက်လုံးနေပါဘာဒီပြစ်ချက်တော့မပြောပါဘာဒီတော့ကိုကိုကြောက်ဒီချက်မရှိဘူးဟေးဟဲ့လေဘယ်လိုလဲဟဲ့ဟယ်လိုဟဲ့ဟုတ်ဟုတ်ဟုတ်အဲ့ညနေလောက်ရောက်မယ်နော်ဟိုကျွန်တော်သုံးဆက်လိုက်မယ်နော်ကျွန်တော်ခုဟိုအဝေးကိုရောက်နေလို့တောင်တုံဘက်ရောက်နေတယ်နော်ပြေးပါလေအားမအဲ့ဘက်ကိုရောက်ကနေကျွန်တော်သုံးဆက်လိုက်မယ်နော်ဟိုဟိုဟိုလာဟိုပြတ်မပိုင်လာပါမပိုင်လာပါအာကိုမင်းကိုကျွန်တော်ဘယ်လိုလုပ်နိုင်မလဲကိုဆိုင်ရလေးနဲ့ခတ်တာကိုဆိုင်ရလေးလေးနဲ့ခတ်တာကိုမင်းတော့တကယ်ခတ်တာတော်ရောဘေးရတိတယ်ဘေးရတော့ဘယ်လာပြီးမှာပါအဲ့ဒါလာလာပြီးပြီးပါတော့အဲသွားမှာလေမေးစီတော့အာမေးရပါဟာနော်ဘေးရဘေးရသိုးတယ်ရသိုးတယ်ရသွားခိုင်းတာဆန်းသားသွားခိုင်းတာဒါကိုင်းနဲ့ရောက်နေလို့မချရအောင်စာပို့ထားလိုက်ပါနော်ဒရိုက်ဘာမှာစာပို့ထားလိုက်ပါဒီမှာဆူညံပေါ့နေလို့မကြတော့ခဏနေလိုင်းနဲ့ခဏနေလိုင်းဖွင့်ပြီးတော့အကြောင်းပြပေးမယ်နော်ခွင့်ပါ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 
变色就变色，现在吧，你看嘛，对吧？昨天克里里过来嘛，后面。江西啊，挖苞米挖那嘛。张德功，力量冠军。这是我国招生的。好，给你加吧，加快吧。那都给他快吧。就是脑袋那边他吧，脑袋那也到他吧，就是也到他吧，对，不能挂了，挂住了，对，挂住了，对。好。嘿嘿嘿。要干嘛？要挂了。那不往古代的，或者那古代的，就是那文字里吧，那历史嘛，古代的。那都往古代的。古美耶，古山耶，古山耶，绿绿昂耶，好个电视耶，啊电视没加油，啊电视没加油，加油，多点黑的来玩呗，你妈逼啊，格雷米的嘞，绿绿昂的古，都是古的，古的嘞，格雷的昂没那么强，可以说的。好哥，别啦，绿绿昂，你妈没格雷米，绿绿昂的强。ปรมาไว้ดอเซนโนไหนครับว้าวไปละว้าวไปละเปลี่ยนไว้ดิเลยสอดออกมาไม่ได้แฟนเลยเปลี่ยนไว้ดิซาไปเนี่ยเอากลับมาเออไปไปว้าวต้องไหนครับเออเฮาล่ะเจ้าเสียตู้ตู้เนี่ยลัคกี้ไอ้นี่มวยอ่ะหลุดทีนี้เฮาเลยเนาะบาบี้อ่ะบาบี้อ่ะโอ้กลาลีเนี่ยกูอาทิตย์ก็มาดอเลยสรุปยิงกูมาครับเนี่ยเอาเท้าจังเลยเดี๋ยวเนี่ยบัวเฮ้ยเอาไปนี่เนี่ยก่อนนี่เนี่ยก่อนกูเนี่ยฮะฟันโซชนเนี่ยเสียเลยอ่ะจีนเนี่ยก็ไลน์ของเราเลยป่ะยินดีครับแล้วเต็งเนี่ยอ่ะเลยเราไหนมีกล้วยอ่ะตัวเซนเราดีขึ้นมาอาบิเลยเจสุบาโกเจมีซูเจมีซูดีมากครับทีนี้เราหนึ่งป่วยลงตัวเซนเนี่ยคลีลีโดนไหนน้อมาเลยเสียลีโดช่วงน้อมาเลยหนึ่งป่วยต้องป่วยสิบาทเลยเนาะจอยโดป่วยได้สิบาทเลยจอยโดป่วยได้สั่งลุยไม่มาเนาะยามาสิบาทตากล้อชั้นเนี่ยเนี่ยลุยไม่มาเลยเนาะเป็นยาวมีอาบิจ้าบ่阿里杰鲁巴哥，独眼兽，独眼兽。我们一起学猫叫，一起。